ตัวจ้ามันเนี่ยเบจิงเนี่ยนะพี่ตัวยาวแต่เนี่ยมากาลีทุ่งไล่แต่เนี่ยกาลีชันไล่แต่เนี่ยต้องส่งอีเบียวว่ะขนาดไหนเลยมันโน้ลูกเบียวเฮ้ยบ้านเลยว่ะไอ้ตัวเด็กแกมันเอาหูหนอไอ้เราพยายามซูมสุดแล้วก็จะตัวเราอีเด็กแกคว้าลูกไม่ได้เฮ้ยท่าดูเบียงไอ้นี่ไม่ใช่จ้าเนาะดีองศาดีจ้าเบียงไอ้แต่น้าไหนว่าเราดูเบียงไอ้เด็กไอ้เจ้าเนาะน้าไหนว่าเราชิดดูบินนัวไอ้ได้ไหมไอ้ข้าจ้าเราเลยบ้าพี่เลยส
ဲ့လူကစောစောမှမထားနိုင်ဘူးသိရအဓိကတော့သူအိတ်မတ်တာဗောလေတကူဆိုရင်အိတ်ရထားနောက်ကြတော့ဟိုလိုပြောရမှာဖုန်းဆက်ပြီးတော့မှနှိုးနှိုးနေရတာလေနှိုးနေရတဲ့ခါကျတခါကျနောက်ကြတဲ့ခါကျအဲ့ဒါပဲပြဿနာချက်ကျန်တာဘာပြဿနာမရှိဘူးတော့တော့နှိုးလေဩဒီနေ့ဆိုမနဲ့ဆိုဣတာအဲထားဆိုပြောတေးကြတယ်သူပြန်အိတ်နေမှာဆိုတော့ကျွန်တော်သိတယ်ဖုန်းဆက်တေးကြတယ်ပြန်အိတ်တာနောက်နိုင်ဘယ်လောက်သူပြန်အိတ်တယ်အဲ့ဒါကြောင့်ကျွန်တော်နိုင်ဘယ်လောက်ရှေ့တိုးပြီးနှိုးရတယ်အဲ့ဒါပဲအခါကျတော့လည်းဘာဖြစ်လဲဆိုတော့9နိုင်အတိဆိုရင်မထမယ်လို့ပြောထား6နိုင်ခွဲနှိုးမင်းလည်းအဲ့ပြဿနာဖြစ်အောင်အဲ့တော့9နိုင်အတိနှိုးရတယ်9နိုင်ခွဲမှထားတယ်ဟိုနောက်ကြတော့နိုင်ဝက်တော့နောက်ကြပါတော့ဗောတိရအတိုင်းမတက်နိုင်အောင်လေဟိုကိုရဲ့လူကစောစောမှမထနိုင်ဘူးသိရအဲ့လိုဖြစ်တာအဲ့ဘာမှမဖြစ်ပါဘူးပြီးတော့လေပြန်လာတော့လေတလန်းလုံးအိတ်လာတာ तू ကဟုတ်ဘူးအဲ့ဒါဒီနေ့မလို့အိတ်တာဟုတ်တယ်မဟုတ်ဟုတ်ပါတယ်ဟုတ်ပါတယ် तू ကကြောင်မနဲ့ဘယ်ချိန်မှထတာပြီးရင် तू ကရောက်တဲ့နေရာမှာကားလေးထိုးလိုက်တာနဲ့ခေါင်းလေးချလိုက်တာနဲ့တုံးဆိုအိပြောပါခဏလားအိတ်လိုက်အောင်မနော်လို့ပြောဟိုဘက်လေကအိတ်သွားတကယ်မနောက်ဘူးနော်အဲ့ဒါဖျားစုဆိုတော့ခါကြ तू ကလို့အိတ်တယ်ခေါင်းလုံးမအိတ်တော့ခွတ်ချက်ပါလုံးဝပြီးအိတ်ထားပြီးလို့ရှိရတယ်ပြီးတော့9မိနစ်လောက်အိတ်လိုက်ပြီးကိုရပြီတဲ့ခရီးတွေသွားနေလို့ရှိနေလေအဲ့လိုရဲအချင်းလာပြီးခဏလေးနေလို့ဆိုလမ်းမေးခဏထိုးလိုက်တယ်10မိနစ်ပဲအော်အဲ့ပြီးရင် तू ကရဲအပြည့်ွားရတယ်အဲ့ तू ကတနေကုန်ရမ်းတာတကယ်ကိုကကြာမရဘူးလို့မျိုးကိုကအိမ်တချိုးထဲပဲကလဲသိကလဲမောအိတ်တာဆိုတဲ့ခါကြာမတူဘူးလေကိုကတောင်းလျှောက်ပြီးအပြည့်အိတ်ထားတာမှဥတွေပြည့်ရအခုတော်တော်လေးကြာအဲ့လိုမျိုးတောင်းလျှောက်ရမအိတ်ရအောင်ဆိုတဲ့ခါကြာမနေ့ကဆိုလုံးဝမထနိုင်မင်းညဆိုလဲနောက်ကြာလေအlife line နောက်ကြရမိတ်ကပ်ဖြတ်တာနဲ့ skin care လုပ်တာနဲ့ပြီးလဲပြောအဲ့ရပေါ်ရောက်တော့အနည်းဆုံးတော့အမိုင်းလေးပေါ့အပိတ်လေးပို့ရသေးတယ်လေဖုန်းလေးကလည်းဆိုတဲ့အခါကျအမိုင်းလေးတဲ့တည်တယ်တနားကြီးပေါ့ဒါအမိုင်းလေးဆိုမနေ့ကြောင်နိုးတော့ဘူးအဲ့လိုမျိုးဖြစ်တာဟုတ်ကဲ့ဒီပိုင်း brand လေးလေးထုတ်ပြတာစိုင်လေးလေးဖုန်းလိုက်တယ်လို့သိရတယ်အဲ့ကြောင့်ဒီနည်းပေါ့ပြောလို့ပါstyle တော့ style လောကတော့မျွန်တော်တို့ဒီ covid ကာလတခြားအချိန်ကာလတွေထဲမှာမျွန်တော်တို့တယောက်တည်းလည်းမနေချင်ဘူးပေါ့နော် depression လည်းဝင်လာတဲ့ပြီးတော့မျွန်တော်နဲ့ညီမလေးတယောက်နဲ့လည်းတူတူအဲ timing ဖြစ်တဲ့အခါကျ style depression ကဘယ်ကဝင်တာငါအဲ့ဒါလေးတော့သိကျင်တယ်ကျွန်တော်ဘဝမှာတိတ် depression မဝင်ဘူးဝင်တဲ့လူတွေကိုဒါကိုကတော့အဲ့လိုလူမျိုးဖြစ်တာကိုသိရပါတော့ depression ဝင်ကျင်တယ်ဆိုတော့ဘယ်နာဝင်တာလဲပေါ့နော်အဲ့ဒါလေးတော့မေးကျင်တယ်ဆယ်ကျင်တော့လိုက်တယ်မတော့ရမတိုင်းနဲ့အဲ့ဒါကိုအဲ့တကောင်ဖျက်ပြီးပြောရင်ကိုကျွန်တော်တို့စရရင်သေဥဆောင်လို့တော့လေမှုတဲမှုတဲဆိုတော့ဒါသားလေးမိသားလူတွေကမီးထိုးတဲ့လူတွေမှုတဲမှုတဲဆိုတော့မှုကိုဘယ်နဲ့ထည့်ရမှာမသိဘူးဘယ်အပေါက်ထည့်ရထည့်ရမှာမသိဘူးမှုဆိုတာဘယ်လိုထည့်ရမလဲဆိုတဲ့ဥစ္စာမဟုတ်ကိုကျွန်တော်တို့ကတည့်ကျုံဝန်ကားနဲ့လိုက်ရတာဟုတ်တည့်မှာအသေးဥဆောင်တဲ့အချိန်မှုတဲဆိုတော့ဟာဘယ်နဲ့ထည့်လို့ထည့်ရမှာမသိဒီကပဲထည့်ရမှာဒီကပဲထည့်ရမှာဒီလိုပဲအဲ့လိုမျိုးတွေဖြစ်နေတာအဲ့တော့ depression ဝင်တာဘယ်ရောက်ဝင်တာလဲကဲဟုတ်ပါပြီမိန်းကလေးတဘာဝမိန်းကလေးတဘာဝနားလေတဲ့ဆက်ပြောပေးပါဦးเนาะအလုပ်လည်းရှိသေးတော့เนาะဘယ်ရောက်ပါလဲနားပြောဟောအဲ့ဒါနဲ့ style လို့ဟာ style လို့ brand လေးစလို့ဖြစ်တယ်ညီမလေးနဲ့နှစ်ယောက်ပေါင်းပြီးတော့အဲဆက်စားချင်းလောက်တာတော့ local brand အဲ့ချိန်မှာပစ္စည်းဝယ်ရည်ရင်းခက်တယ်ဟိုတခါတခါပို့လို့ရှိရင်လေးဘက်တို့တက်လာတော့အဲ့လိုမျိုးကြီးတဲ့အခါကျကိုက install လုပ်ချင်တာပေါ့เนาะအဲ့တော့ကိုကကိုကြိုက်တဲ့ဟာလေးကိုထုတ်မယ်ဆိုပြီးတော့မှစပြီးတော့မှဒီ style လို့ဆိုပြီးတော့မှစလို့ဖြစ်လိုက်တယ်ဒါပေမဲ့အဲ့ချိန်မှာအကောင်လုံးအိမ်ထဲမနေနေကြတာညာရီဘုတ်အရင်ထုတ်ဖြစ်သွားတယ်အဲညာရီဘုတ်လေးကနေပြီးတော့မှတစ်နှစ်လောက်အခုဒီလိုလုပ်ပြီးတော့တကယ်တကယ်အခုအင်းကြီးလည်း live stream ဖြစ်တယ်တခြားရဲ့ live stream ဖြစ်တဲ့အခါကျငါတို့ live stream မှုအရှိန်လေးလည်းရှိနေပြီဆိုတော့ပြီးတော့ဟိုအကောင်လုံးတိုင်ပင်လိုက်တော့ကိုကြောင့်ညီမရောမျိုးနှုံးညီမရောဆိုတော့၄ယောက်ပေါင်းပြီးတော့အဖွင့်ဖြစ်သွားတယ်ပေါ့ဒီလိုလေးအချိန်လေးရော brand ချင်းလေးလည်းစိုင်ချင်းလေးဒီလိုမျိုးရှိနေတယ်အဲဆိုင်လေးဒီအခုမြန်မာတို့ဖွင့်ထားအခုဆိုတလနေပါပေါ့နော်တလနေပါရှိပါပြီအဲအများကြီးအပေးကြလို့ကျေးဇူးတင်ပါတယ်မြန်မာတို့နေတိုင်းအဲရောင်းလဲရောင်း online အနေနဲ့ရောင်းရတယ်မြန်မာတို့ဆိုင်လို့တည်ပြီးလာတဲ့သူတွေလည်းရှိရဲ့ဟိုခီးသွားချိန်လည်းဖြစ်တဲ့ခါကြလေချိုးဆိုမြကြီးနာနေလာတယ်ချိုးဆိုလာရှိုးကနေလာတယ်အဲ့လိုမြန်မာတို့တွေ့ကျင်လို့ဆိုတကူတကလာဝယ်တဲ့သူတွေလည်းရှိရဲ့အဲဆိုင်ရောက်ပြီးတော့မှတည်ပြီးတော့မှအပေးသွားတဲ့သူတွေလည်းရှိရဲ့ဆိုတဲ့ခါကြမြန်မာတို့အဲ့လိုမျိုးချစ်ခင်ပေးလို့ကျေးဇူးတင်ပါတယ်လို့ကိုယ် brand name ကိုဘယ်လိုပြရအောင်ရှိလဲဒါအပြိုင်ဆိုင်တွေလည်းရှိတယ်လေအဲ့ကိုကျော် brand name ကိုလည်း producing ရမယ်အဲ style လို့ branding ဘယ်လိုပြောရမလဲကိုကျော်တို့က style လို့ကတော့ဒီညာ night dress ပေါ့နော် night dress တွေ bedroom တွေကိုပဲလုပ်တဲ့အခါကျတော့ကိုကျော်တို့ရဲ့အဓိကရည်မှန်းချက်ကအဲ့ဒီဟာတွေအပြင်ကိုတကယ်အမှကိုမျက်နှာဝတ်ထားတဲ့နော်အင်ကြီးလိုမျိုးဆိုလဲ style လို့ design နေပေါ့လေ
brand ပေါ့เนาะအဲ့လိုဟာမျိုးကိုထုတ်နိုင်အောင်လို့ပြီးတော့ကိုကျော်ဝတ်ထားတဲ့အင်ဂျီလိုဟာမျိုးဆိုရင်လည်း style လို brand ထုတ်နိုင်အောင်လို့ကိုကျော်တို့ကစူးစမ်းမှာအခုလောလောဆယ်တော့မလုံနိုင်သေးဘူးလုံနိုင်တဲ့အထိစူးစမ်းမှာအဲ့တော့ brand ဘယ်လိုထိမ်းလဲဆိုတော့စဉ်ဆက်မပြတ်တည်ဆောက်အောင်ပါအခုရောင်းနေတဲ့အင်ဂျီတွေနဲ့ဝယ်သူနဲ့တဟဆာတာဖြစ်အောင်လို့တခါကြာရင် online ပေါ်ဝယ်တဲ့အင်ဂျီမတော်ဘူးအဲ error ဖြစ်နေတာမျိုးတွေဆိုရင်ကိုကဟာလာကျွန်တော်တို့ပြန်လဲပေးမယ်ချက်ချင်းရအောင်လုပ်ပေးမယ် delivery ကတွေပါတယ်ဆိုရင်လည်းကိုကျော်တို့ style လို့အနေနဲ့ကလုံးဝအဲ့ဒါကိုကိုရဲ့ဒီ service bay ရဲ့အနေနဲ့ပဲလုံးဝပြန်မယူတော့မယ်နဲ့လုပ်ပေးမယ်အဲဒီလိုဟာမျိုးတွေပေါ့လေအဲတက်နိုင်ဆုံးအဖက်ဖက်ကနေပြီးတော့လုပ်ပြီးတော့နောက်ဆုံးရည်ရွယ်ချက်ကတော့ style လို့ brand ကိုဒါပရိသတ်တွေစီကိုရအောင်လို့ပေးမယ်ပေါ့အဲဒီလိုမျိုးလေးကိုကျွန်တော်တို့စဉ်းစားထားပါတယ်နောက်ဆုံး style လို့ media style လို့ entertainment เนาะအဲ့လိုမျိုးတွေကအစားလုပ်မှာ support လူတော့မှာလူပါเนาะเนาะဒီ view တဲ့လူတွေအကုန်လုံးလဲ style လို့ပဲ style လို့ style လို့နဲ့ style လို့တော့အဲ့လိုပေးမှာ camera ဆိုလဲ style လို့ one style လို့ဒီနေရာမှာ MC နေရာမှာ style လို့ဖြစ်တော့မှာဒါဒီစမြန်မာမှာ style လို့ဟုတ် MC နေရာမှာ style လို့တက်မှာ style လို့ MC style လို့ and that is style လို့ FB ဒီကတော့ style က ready to wear ထိသွားပါ ready to wear ထိသွားမယ်အဲ့လိုမျိုးပေါ့နော်ဟုတ်ကဲ့ပါအစနေ့လုံးဒါပြည့်သက်ကိုကျွန်တော်ဆက်ပြီးပါအောင်ဒီတလောခဏခဏမြင်နေရလို့မျက်စိမနှောက်ပါနဲ့လို့ရင်တို့လည်းခွလောက်ရှိပါမဖြစ်ရလဲရမ်းကြောင်ရင်မလို့ရင်တို့လည်းဖြစ်ဖြစ်တာပါအဲ့တော့ဟိုဟိုးရင်ကလေးအနေရောအခုချိန်ထိရောချစ်ခင်ပေးထားလို့လည်းကျေးဇူးတင်ပါတယ်လို့ဟုတ်ကဲ့ပါ comment တွေပေးကြတဲ့တယောက်ချင်းစီတိုင်းအဲချစ်ပေးကြတဲ့တယောက်ချင်းစီတိုင်းကျေးဇူးအများကြီးတင်ပါတယ်ရန်ကုန်ရောက်တော့လေး view ရတာပါအမြင်မကက်ပါနဲ့ပြင်ဦးလင်းပြန်ဘူးမှလာမ view တော့ပါဘူးလို့ပြန်တော့ပါမှာဟုတ်ကဲ့ပါတတတတတ